အားလုံးပဲမင်္ဂလာပါအိဇက်တက္ကနိုလော်ဂျီမှာပြန်လည်ကြိုဆိုလိုက်ပါရစေ။ကျွန်တော်ဒီနေ့မျှဝေပေးချင်တဲ့အကြောင်းအရာလေးကတော့ရိုးတက်ပုံတွေကနေကာတွန်းပုံအနီမိတ်တက်ပုံတွေအလွယ်တကူပြောင်းလို့ရမယ့်နည်းလမ်းတွေကိုမျှဝေသွားမှာဖြစ်ပါတယ်။ Okay အဲ့တော့ကျွန်တော်က software လေးတစ်ခုကို download လုပ်လိုက်ပါမယ်။ software download လုပ်မယ်ဆိုတော့ကျွန်တော် Play Store ထဲဝင်လိုက်ပါမယ်။ Okay Play Store ထဲဝင်ရင်ကျွန်တော်ဒီညာလေးမှာ TOON အဲ့မှာ Tommy ပေါ့နော်။ဒါလေးကိုကျွန်တော်ရိုက်ထည့်လိုက်မယ်။ဟုတ်ပြီကျွန်တော် item ဝင်လိုက်ပါတော့ဘယ်လိုလဲကျွန်တော်ဒီအောက်မှာ tone me ဆိုတာရှိရပါတော့ okay အဲ့ဒါကိုကျွန်တော် download ဆွဲလိုက်ဒီမှာကျွန်တော် download ဆွဲပြီးတက်ရှိရဖြစ်တဲ့အတွက်ဒီမှာ open ဆိုပြီးပေါ်နေပါတော့ install လို့ရတယ်ဆိုရင်ကျွန်တော်install လုပ်လိုက်ပါတော့ဒီမှာတော့ကျွန်တော်ဖုန်းနံပါတ် install လုပ်ပြီးတက်ရှိရဖြစ်တဲ့အတွက် open ဆိုပြီးပေါ်နေပါတော့ install လုပ်ပြီးရဆိုတော့ကျွန်တော်ဒီ server တော့ကျွန်တော်သွားလိုက်ပါတော့ okay ဒီမှာဆိုရင်ကျွန်တော် tone me ဆိုတဲ့ server လေးရှိရဲ့ okay အဲ့ဒါကိုကျွန်တော်ဝင်လိုက်ပါတော့โอเคဒီမှာဆိုရင်သူကပရီးမီယံဈေးနှုန်းပြပြပါဗောနော်ဒါတော့ကျွန်တော်တို့ပရီးမီယံဝယ်သုံးနေတဲ့လူကဒီကနေပြီးတော့ကျွန်တော်ဝယ်သုံးနေရတယ်ကျွန်တော်ကပရီးမီယံမသုံးချင်ဘူး free သုံးနေတာဖြစ်တဲ့အတွက်ဒါလေးကိုကျွန်တော်ချက်ရှိကလေးကိုနေလိုက်ဗောနော်ချက်ရှိကလေးကိုနေပြီးတော့ကျွန်တော်ပိတ်လိုက်ပုံလေးရဲ့နေရာမှာကိုပုံလေးကိုကျွန်တော်အစားထူလို့ရတယ်ဗောနော် okay ဒီမှာတော့အများကြီးရှိရောနော်ဒီမှာဆိုရင်ကျွန်တော် trending ဗောနော်ဒီပေါ်ဆုံးမှာဆိုရင်ကျွန်တော် trending ဆိုတာတွေ့ရောနော်ဒါကကျွန်တော်တို့အခု trending ဖြစ်နေတယ်အဲဒူတော့ပြရနေရဲ့ effect တွေပေါ့နော်ကျွန်တော်တော့ထည့်ဝင်လိုက်မယ်တော့ထဲမှာဆိုရင်ဒီမှာအကုန်ရှိရပေါ့နော်အဲဒီ server မှာပါတဲ့ effect တွေအကုန်ရှိရပေါ့နော်ဒီမှာကျွန်တော်အများကြီးပြင်တော့ရွေးချယ်စရာတွေကအများကြီးပဲနော် okay ကိုကြိုက်တဲ့ပုံလေးအစားထူးလို့ရတယ်ဒီအောက်မှာဆက်ဆွဲရတယ်နော်ကျွန်တော်ဒီမှာ internet နည်းနည်းနေနေလို့နော်ဒီအောက်မှာရှိသေးရဲ့ okay ဥမာကျွန်တော်ဒီပုံလေးကိုအစားထူးကြည့်မယ်ပေါ့နော်ဒီနေရာမှာကျွန်တော်ကိုယ့်ရဲ့ပုံကိုအစားထိုးလို့ရတယ်။အဲကျွန်တော်ဥပမာအနေနဲ့ဒီစူကာဘတ်ပုံလေးကိုကျွန်တော်အစားထိုးကြည့်လိုက်ပါနော်။ Okay ဒီပုံလေးကိုကျွန်တော်အစားထိုးကြည့်မယ်။အဲ့တော့ကျွန်တော်ကအဲ့လိုယူလိုက်မယ်။ယူယူကကျွန်တော်အမှားကျွန်တော်မြားလေးရှိရနော်။ဒီမြားလေးကျွန်တော်နှိမ့်လိုက်မယ်။နေပြီးကျွန်တော်ဒီမှာခနာလေးစောင့်ပြီးလိုက်ပါနော်။အစားထိုးနေတဲ့ခနာလေးစောင့်ပြီးလိုက်မယ်။ဒါကကျွန်တော် internet live ပေါ်မူတည်ပြီးတော့လုံဆောင်မှုပြန်တာလုံဆောင်မှုပြရကောင်းမှာပါနော်။ Okay ဒီမှာဆိုရင်ကျွန်တော်တို့စုကဘပုံလေးကိုဒီနေရာမှာကျွန်တော်အစားထိုးလိုက်ပါတော့အဲအောက်ကကျွန်တော်ရွေးချယ်စရာရှိသေးရပါတော့။ Okay ဒီနားလေးမှာကျွန်တော်ရွေးချယ်စရာရှိရဲ့။ဒါလေးကျွန်တော်နှိပ်ကြည့်လိုက်မယ်။ Okay ဒီမှာဆိုရင်ကျွန်တော်ဒီပုံစံလေးပါတော့ကိုကြိုက်တဲ့ပုံစံလေးကိုကျွန်တော်ရွေးချယ်လို့ရရအောင်။ကိုကြိုက်တဲ့ဒီဇိုင်းလေးရွေးချယ်လို့ရအောင်ပါတော့။ Okay နောက်တော့အများကြီးရှိရအောင်နော်။ Okay ကျွန်တော်ဒီဖုန်းလေးကြည့်ကြည့်မယ်။ဒါလေးဆိုကျွန်တော်မဆိုးတော့ဒီတော့ကျွန်တော်အများကြီးရှိသေးရပါတော့ဒါတော့ကျွန်တော်ကိုကြိုက်တဲ့ဒီဇိုင်းလေးကျွန်တော်ဒီမှာရေးချယ်လို့ရတယ်ပေါ့နော်အခုဒါလေးကျွန်တော်ဒေါင်းလောက်ဆွဲနေတဲ့ဆိုရင်ဒီနေရာလေးမှာကျွန်တော်အမှန်ချက်ရှိရတော့အားလို့ကျွန်တော်နေလိုက်မယ်အပြီးကျွန်တော်ခဏလေးစောင့်ဝေးလိုက်မယ်နော် Okay ဒါမျိုးလေးပေါ်လာမှဆိုရင်ကျွန်တော်ဒီအပေါ်ဘက်တောင်ဆောင်ကချက်ရှိကလေးကိုနှိပ်ပေးလိုက်ပါမယ် Okay ပြီးသွားရင်ကျွန်တော်တို့ကဒေါင်းလောက်ဆွဲမယ်ဆိုရင်အော်ဒီညာလေးမှာ share icon လေးရှိရပါတော့။ဟိုဒီညာလေးမှာ share icon လေးရှိရအဲ့လိုကျွန်တော်နှိပ်လိုက်။နှိပ်ပြီးတော့ကျွန်တော်ဒီညာမှာ download ဆိုတာရှိရပါတော့။ညာလေးမှာကျွန်တော် download ဆိုတာရှိရအဲ့လိုကျွန်တော်နှိပ်လိုက်မယ်။ပြီးရင်ကျွန်တော်ဒီမှာ download ဆွဲနေမှာပေါ့နော်ခဏလေးစောင့်ပြလိုက်မယ်။ Okay ဒီမှာဆိုရင်ကျွန်တော်တို့ MBC ပေါ့နော်။ Okay အဲ့လိုကျွန်တော်ဖွင့်ကြည့်လိုက်။ပြီးရင်ကျွန်တော်ဒီ event နဲ့ဖွင့်လိုက်မယ်။ Okay ဒီမှာဆိုရင်ကျွန်တော်တို့ကျွန်တော်တို့ download ဆွဲလိုက်တယ်ပုံလေးပေါ့နော်ဒါလည်းကျွန်တော်ရှေ့မှာလုပ်ထားတဲ့စမ်းထားတဲ့ပုံလေးတွေပေါ့နော်ဒါဆိုရင်ကျွန်တော်တို့ကိုကြိုက်တဲ့ပုံလေးရေးစားထုတ်လို့ရတယ်ပေါ့နော်ကိုပုံစားထုတ်လည်းရတယ်ပေါ့နော်အဲ့တော့ကျွန်တော် software တွေပြန်ကြည့်လိုက်မယ်ပဲပြန်ထွက်လိုက်မယ်နော်ပဲပြန်ထွက်လိုက်မယ် okay မလည်းကျွန်တော်နောက်ထပ်စားထုတ်လို့ရတဲ့ပုံတွေအများကြီးရှိသေးတယ်ပေါ့နော်ဒါကျွန်တော် internet line မကောင်းတော့ပေါ့နော်ဒီနောက်မှာလည်းဒီအောက်ဒီမှာလည်းကျွန်တော်အများကြီးရှိသေးတယ်ပေါ့နော်သူက free နဲ့လည်းကျွန်တော်တော်တော်လေးကိုအသုံးပြုလို့ကောင်းတယ်ပေါ့နော်ဒါဆိုရင်ကျွန်တော် pro ပေါ့နော်ဒီနားလေးမှာကျွန်တော်တို့ဒီပုံလေးဆိုတော့ဒါ pro ပေါ့နော်အဲ့တော့ပတ်စံပေးပြီးတော့သုံးရမယ့်ဟာကြီးပေါ့နော်ဒီပုံဆိုရင်ကျွန်တော်ပတ်စံပေးသုံးရမယ့်ဟာကြီးเนาะဒီလိုမျိုး pro မရေးထားတဲ့ဟာကြီးဆိုတော့ကျွန်တော် free သုံးလို့ရတယ်ပေါ့နော်နောက်တစ်ခုကကျွန်တော်ဒီမှာ insta tone ပေါ့နော်ဒါရယ်လည်းကျွန်တော်တို့ပတ်စံပေးသုံးရတဲ့ဟာကြီးပေါ့နော် okay ပါစာမမရေးထားတဲ့ဟာကြီးဆိုတော့ဒါ free သုံးလို့ရတယ်ပေါ့နော်နောက်တစ်ခုကကျွန်တော်ဒီမှာစားထုတ်လည်းရတယ်ကျွန်တော်ဒါလေးကိုယူလိုက်မယ်နော် okay ဒီနေရာမှာကိုယ့်ရဲ့မျက်နှာကိုအစားထိုးလို့ရတယ်ပေါ့နော်ဒီပုံထဲမှာကျွန်တော်ကိုယ့်ရဲ့မျက်နှာကိုအစားထိုးလို့ရတယ်ဥပမာကျွန်တော်က
sugar ပုံလေးပဲကျွန်တော်အစားထိုးကြည့်ပါနော်အဲ့တော့ကျွန်တော် sugar ပုံလေးယူလိုက်မယ်ဒါကကျွန်တော်ကြော်ညာတက်တာပေါ့နော်ဒီကျွန်တော်ကြော်ညာလေးခလာပိတ်ပေးလိုက်မယ် okay ဒီမှာကျွန်တော်အသားအောင်ယူလိုက်ရတယ်အခုကျွန်တော်ဒီအောင်လေးထားလိုက်မယ်နော်ဒါကကျွန်တော်အသားအောင်ယူရပါဘောနော်ပြီးကျွန်တော်က female male ကျွန်တော်ပေးရထားလိုက်မယ်နော်ယောက်ျားလေးတွေတော်ပေးထားလိုက်မယ်ပြီးကျွန်တော် skit ဆွာနေတယ်အခုဒါကကျွန်တော်အစားထိုးနေပြီပေါ့နော်ဆက်လာကျွန်တော် animation ပုံမှာဒီကျွန်တော်ထည့်ထားတဲ့မျက်နှာလေးကိုအစားထိုးနေတာပါနော်ခဏလေးစောင့်ကြည့်လိုက်မယ် Okay ဒီမှာဆိုရင်ကျွန်တော်တို့ sugar ပဲပုံလေးကိုကျွန်တော်အစားထိုးလိုက်ပြီပေါ့နော် Okay နောက်တစ်ပုံကြာအကြည့်ကြည့်မယ်နောက်တစ်ပုံကြည့်မယ်ဆိုရင်ကျွန်တော်တို့ညာဘက်ကိုဆွဲနေပါနော်ဒီနားလေးမှာကျွန်တော်2အမြင်ဆောင်အိတ်ပေါ့နော်အားလုံးအောင်10ပုံရှိရပါနော်ကိုကျက်တဲ့ပုံကိုကျွန်တော် download ဆွဲလို့ရတယ်ပေါ့နော် Okay နောက်တစ်ပုံတော့မှဆိုရင်ကျွန်တော်ညာဘက်ကိုဆွဲပြနိုင်မယ် Okay ဒါဆိုရင်ကျွန်တော်နောက်တစ်ပုံပေါ့နော်ဒီကိုကျက်တဲ့ပုံလေးကျွန်တော်ဒီမှာ download ဆွဲလို့ရတယ်ပေါ့နော် Okay ဒီနေရာမှာကျွန်တော်ကိုယ့်ရဲ့ပုံကိုအစားထိုးလို့ရတယ်ပေါ့နော်။ဒါဆိုကုတ်ဝိုင်းပေါ့နော်။ကုတ်ဝိုင်းဆိုကျွန်တော် best fit ပြန်ထွက်လိုက်မယ်။ Okay သူကပြန်ထွက်သွားတယ်နော်ကျွန်တော်ပြန်ဝင်ကြည့်လိုက်မယ်။ပြီးကျွန်တော်ဒီဇိုင်းကိုတော့မယ်။ Okay ။အဲကျွန်တော်ဒီပုံလေးခြိုက်တယ်ဒီပုံလေးခြိုက်တယ်ဆိုဒီပုံလေးကျွန်တော် download ဆွဲမယ် download ဆွဲမယ်ဆိုရင်ကျွန်တော်ဒီနေရာမှာ download icon လေးရှိရပါတော့။ဒါကကျွန်တော်ဆက်လက်ဟာနေမတူဘူးနော်။သူကကျွန်တော်တို့ effort ချင်းမတူတာဖြစ်တဲ့အတွက် download ဆွဲတဲ့ပုံစံချင်းတော့မတူဘူးပါလား။ Okay အဲ့တော့ကျွန်တော်ဒီပုံစံလေးဆိုတော့ကျွန်တော်တို့ဒီမှာဒီလိုမျိုး download ဆိုရပါတော့နော်ဒီမှာဆိုကျွန်တော် download icon လေးရှိရအဲ့ဒါလေးကျွန်တော်ပေးလိုက်အဲ့ဆိုကျွန်တော်ဒီမှာ download ဆိုရတယ်ပေါ့နော် Okay ဒီပေါ်ကျွန်တော်ကြည့်လိုက်ပဲမန်လုတင်တက်နေရဒါသူ download ဆိုရတယ်ပေါ့နော်ဝေဒါဆို image ပေါ့နော် image view in gallery ပေါ့နော်ကျွန်တော် gallery ထဲမှာ save လိုက်ပြီအဲ့ဒါကျွန်တော်ဖွင့်ကြည့်လိုက်မယ်ပြီးတော့ Evernote ဖွင့်လိုက်မယ် Okay ဒီမှာဆိုကျွန်တော်တို့ download ဆိုရလိုက်တဲ့ပုံလေးပေါ့နော်ဒါတော့ကျွန်တော်ကိုယ့်ရဲ့တပုံလေးကို animation ပုံစံမျိုးပြောင်းလိုက်တာပါเนาะ okay ဟိုဒီဆိုတော့မှာဆိုတော့ကျွန်တော် effect တွေကတော့အများကြီးရှိရပါเนาะအဲဒါလေးကျွန်တော်ပြန်ပေးလိုက်မယ်အဲ best fit ပြန်နေလိုက်မယ် best fit ပြန်နေလိုက် effect တွေကကျွန်တော်အများကြီးပဲเนาะကိုကြိုက်တဲ့ effect တွေစမ်းပြီးတော့အသုံးပြုလို့ရတယ်ပေါ့เนาะဘာစားမှမရေးရဘူးဆိုတော့ကျွန်တော် free အသုံးပြုလို့ရတယ်ပေါ့เนาะဒါတော့ကျွန်တော်ကိုယ့်အောင်ထပ်ပြီးတော့စိုင်းကြည့်လိုက်ပါเนาะ okay မှာပုံစံနဲ့အများကြီးရှိရပါတော့ကိုအောင်ကိုဆန်းပြီးတော့အသုံးပြုကြည့်လိုက်ပါ Okay နော်ဒီ channel မှာလည်းဝင်ကြည့်လို့ရတယ် channel ရတာကျွန်တော်လူသုံးများတဲ့ effect တွေပေါ့နော် Okay လူသုံးများတဲ့ design တွေပေါ့နော်ဒီနေရာမှာကိုကြိုက်တဲ့ design လေးယူပြီးတော့ကိုယ့်ရဲ့ပုံကိုအစားထိုးလို့ရတယ်ပေါ့နော် Okay ဒီလောက်ဆိုရင်ကျွန်တော်နားလည်းမတင်နဲ့နောက်တစ်ခုကကျွန်တော် software မဟုတ်ပါနဲ့ကျွန်တော် website ပေါ့နော်အဲ website လေးတစ်ခုထပ်ပြီးတော့ကျွန်တော်ညှောပေးပါမယ်ဒါကကျွန်တော် software ပေါ့နော်ဒီ software လေးကိုကျွန်တော် download ဆွဲတယ်ပေါ့နော်အစကတော့ကျွန်တော်ဒီညမှာ Chrome browser ရှိရောနော်ကျွန်တော် Chrome browser လေးဝင်နိုင်မယ် browser တခုလည်းဝင်နိုင်မယ်ပေါ့နော်ကျွန်တော်ကတော့ Chrome browser လေးဝင်နိုင်မယ်ပြီးတော့ကျွန်တော်ကအဲ carton sorry ကျွန်တော် image to carton ပေါ့နော် image to carton ဒီမှာကျွန်တော်ထည့်ပြီးသားရှိရဲ့အဲ့လိုကျွန်တော်ယူလိုက်မှာနော်ဒီ image to carton ဆိုတဲ့ website ထဲကိုကျွန်တော်ဝင်နိုင်မယ် okay ဒီမှာဆိုရင်ဒီဟိုတက်ပေါ်ကနေပြီးတော့ကာတွန်းပုံကိုပြောင်းလဲတဲ့ပုံစံမျိုးလေးပေါ့နော်ဒါတော့ကျွန်တော်တို့မြန်မာအုပ်စုစပြီးတော့တုံးပြုံမယ်ဆိုရင်အဲ7ပုံလားမသိဘူးလက်ကားရတယ်ပေါ့နော်7ပုံလက်ကားရရင်ဒီမှာသူစာလေးပြပေးရအောင်နော်ဒီမှာ7ပုံပေါ့နော်ကျွန်တော် free တုံးပြုံမယ်ဆိုရင်7ပုံကနေစပြီးတော့3ရမှာပေါ့နော်နောက်ထပ်ကျွန်တော်တို့တစ်လတစ်ခါကျွန်တော်တို့5ပုံစီရမှာပေါ့နော်တစ်လကို5ပုံထပ်ပြီးတော့ပြီးရမှာနော်ပထမလို့စပြီးတုံးပြုံမယ်ဆိုရင် free 7ပုံရမယ်နောက်ထပ်တစ်လကို5ပုံစီ free ထပ်ထည့်ပြီးပါပေါ့နော်အဲ့တော့ကျွန်တော်ကဒီမှာဆိုရင်တပုံကနေပြီးတော့ကာတုံးပုံလေးပြောင်းလာတာပေါ့နော်အဲ့လိုကျွန်တော်ကကြောက်နေတယ်ဆိုရင် upload image ဆိုအောင်နေလိုက်မယ်နော်ဒီအပြာရောင်ပေါင်းလေးကိုနေလိုက်မယ်ပြီးကျွန်တော်တပုံရှိတဲ့နေရာကိုသွားလိုက်မယ် media picker ထဲကိုကျွန်တော်ဝင်လိုက်မယ်နော်ကျွန်တော်ရှင်းရှင်းလင်းလင်းမြင်အောင် air band နဲ့သွားလိုက်မယ်နော်ဒီနေရာမှာကျွန်တော် air band ဆိုတာရှိရနော်ကျွန်တော်ဖုန်းတစ်ခုနဲ့တစ်ခုတော့တူအောင်မဟုတ်ဘူးနော်ဒီ air band နဲ့ဝင်လိုက်မယ်အဲ့ဒါကျွန်တော်ပုံတွေအများကြီးကြာလာပြီအဲ့ဒီမှာကိုရွေးချင်တဲ့ပုံလေးကိုရွေးလိုက်မယ်နော်ကျွန်တော်ဒီမှာ element ပုံလေးကိုရွေးလိုက် element ပုံလေးကိုကျွန်တော်ကကာတွန်းပုံလေးပြောင်းကြည့်ချင်တယ်ပါနော်ဒါဆိုကျွန်တော်ကြော်ညာဝင်လာတာပါနော်ကြော်ညာလေးကိုကျွန်တော်ပိတ်ပေးလိုက်မယ်ပြီးကျွန်တော်ခဏလေးစောင့်ပေးလိုက်မယ်နော်ပြီးကျွန်တော်အောက်ကိုဆွဲကြည့်လိုက်ဟုတ်ဒီမှာဆိုရင်ကျွန်တော် element ပုံလေးကိုအဲကာတွန်းပုံစံလေးပြောင်းလိုက်တာပါနော်ဒီမှာဆိုသူနှစ်ပုံပြပေးတာနော်ကိုကြက်တဲ့ပုံကို download ဆွဲလို့ရတယ်ဒီတော့ကတ်ထားတဲ့အားတွေကတော့ဒါကတော့ပတ်စံပြီးပေါ်မှာရပါပါနော်နောက်ထပ်ကျွန်တော်တို့စံပယ်တွေအများကြီးတက်ကြည့်နေတာဆိုရင်တော့ပတ်စံပေးဝယ်မှာရပါပါဘောနော်ဒီနှစ်ပုံကတော့ကျွန်တော် free ပေါ့နော် free ရတော့ကျွန်တော်နှစ်ပုံရမယ်ကိုကြက်တဲ့ပုံကို download ဆွဲလို့ရတယ်ပေါ့နော်
โอเคดาวน์โหลดကျွန်တော်ဒေါင်းလုဒ်ဆိုရင်ဘာဆိုရင်ကျွန်တော်ဒီမှာဒေါင်းလုဒ်ဆိုတာနေလိုက်ပေါ့နော်။ဒါဆိုရင်ကျွန်တော်ဒေါင်းလုဒ်ဆိုရပါဘူးပေါ့နော်။ဒါကကျွန်တော်ယူရှင်းပါရနော်ယူရှင်းပါပဲ။โอเค။ဒါဆိုကျွန်တော်အီလိုမတ်ပုံလေးကိုကာတုန်းပုံစံလေးပြောင်းလိုက်တာပေါ့နော်။ကြောင်းကျင်တဲ့ပုံကိုအလွယ်တကူပြောင်းလိုက်ရတယ်ပေါ့နော်။ကာတုန်းပုံစံပြောင်းနေတဲ့ပုံကိုအလွယ်တကူပြောင်းလိုက်ရတယ်ပေါ့နော်။နောက်ထပ်ကျွန်တော်ဒါလေးကိုလည်းကျွန်တော်တို့တခြား effect တွေထည့်လို့ရတယ်ပေါ့နော်။ဥပမာကျွန်တော်ဒီအောက်ဆုံးကိုသွားလိုက်မယ်။ဥပမာဆိုတခြား character ရှိရပါတော့။ကျွန်တော် business character ဒါရှိရအောင်နော် festival character lifestyle character အဲကျွန်တော်ဒီမှာ sport character character အများကြီးရှိရပါတော့ကိုကြိုက်တဲ့ character တွေအစားထိုးလို့ရတယ်ပေါ့နော်ဥပမာကျွန်တော်ကဒီမှာ super hero ဆိုတဲ့ character လေးကိုကျွန်တော်ယူလိုက်မယ် okay ပြီးရင်ကျွန်တော်ကကိုအစားထိုးကျင်တဲ့တပုံတွေတပုံယူချက်လိုက်မယ်အဲ့တော့ကျွန်တော်ထုံးတဲ့တိုင်းအလုံးဝ image ဆိုတော့နေလိုက်မယ်ပြီးကျွန်တော် media picker တွေဝင်လိုက်မယ် event နဲ့သွားလိုက်မယ်ဒီ element ပုံလေးကိုကျွန်တော်အစားထိုးပါနော်အဲ့တော့ကျွန်တော် element ပုံလေးကိုရွေးချယ်လိုက်မယ်ပြီးကျွန်တော်ခဏလေးစောင့်ပေးလိုက်ပါနော်ဒါတော့ကျွန်တော် internet line မကောင်းတော့နည်းနည်းလေးကြားတတ်တယ်ပေါ့နော်ပြီးသွားပြီအဲ့ဒါကျွန်တော်အကူနည်းနည်းဆွဲကြည့်လိုက်ဟိုဒီမှာဆိုရင်ကျွန်တော်တို့အဲ element ပုံလေးကို super hero ပုံစံလေးပြောင်းလာတာပေါ့နော် super hero character လေးနဲ့မြင်တွေ့ရမှာပေါ့နော် okay အဲ့လိုကျွန်တော်က edit လုပ်ချင်တယ်ဆိုရင် edit လုပ်လို့ရတယ်ပေါ့နော် okay ကျွန်တော်ကအဲဒီပုံလေးကိုကျွန်တော်အဲ့ဒါလုံချင်တာအဲ့တော့ကျွန်တော်ကဒီနားလေးမှာခဲပုံစံလေးရှိရပါတော့။ဒီအခဲပုံစံလေးကျွန်တော်နှိပ်လိုက်။ဒါဆိုရင်ကျွန်တော်ကအဲနောက်ကဘက်ဂရောင်းလေးထည့်လိုက်ရတယ်ပေါ့နော်။ Okay ကျွန်တော်ကဒီမှာအကူကြက်တဲ့နောက်ကဘက်ဂရောင်းလေးထည့်လိုက်ရတယ်။ Okay ။ Okay ကျွန်တော်ဒီပုံစံလေးကြိုက်တယ်အဲ့တော့ကျွန်တော်ဒါလေးထည့်လိုက်ပါနော်။ဒါလေးကျွန်တော်နောက်ကဘက်ဂရောင်းလေးထားလိုက်မယ်ပြီးရင်ကျွန်တော်က download ဆိုတာနှိပ်လိုက်။ Okay ။အဲ့တော့ကျွန်တော်ဒီမှာ download ဆွဲသွားပြီပေါ့နော်။ဒီပုံစံကကျွန်တော်ကြည့်လိုက်မယ်။โอเคဒီမှာ download ဆွဲပါပြီ။ Okay ဒါဆိုရင်ကျွန်တော်တို့ element ပုံလေးကို super hero ပုံစံလေးပြောင်းလိုက်တာပေါ့နော်။ Okay ဒီလိုမျိုးကကျွန်တော်ကိုယ့်ရဲ့ပုံကိုဒီနေရာမှာအစားထိုးလို့ရတယ်ပေါ့နော်။ဒါကကျွန်တော် website ပါ။ကျွန်တော်တို့ဒီ website တက်ဆိုင်ဒီ software လေးကိုပို့ပြီးတော့တော်ကြတယ်ပေါ့နော်။ဒီမှာဆိုရင်ကျွန်တော်တို့အများကြီးရှိရပေါ့နော်။ကျွန်တော်ပြမယ်ဆိုရင်ကုန်ပါမို့ပေါ့နော်။ကျွန်တော်ဒီ effect တွေကိုစုံပြီးကျွန်တော်ဒီမှာဒါတွေပိတ်လိုက်မယ်။သူ့မှာပေါင်းတဲ့ effect တွေကိုပြမယ်ဆိုရင်ကျွန်တော်တို့ဒီနေ့ကုန်ပါဖို့ပေါ့နော်အများကြီးရှိပါတော့ဒီအောက်ဆုံးမှလည်းအများကြီးရှိပါတော့ကိုအောင်ကိုစမ်းပြီးတော့အဲလိုက်ပြီးတော့အသုံးပြုလို့ရတယ်ပေါ့နော်ကိုအောင်ကိုစမ်းပြီးတော့အသုံးပြုကြည့်ပါ Okay ဒီ software လေးကတော့ပို့ပြီးတော့ဆုံးတာပေါ့နော် Okay ဒါကကျွန်တော် software လေးနဲ့ website လေးကိုညှိုးမိလိုက်တာပေါ့နော် website ကတော့ကျွန်တော်တို့ computer နဲ့လည်းလိုက်လို့ရမှာပေါ့နော်ဒီ software လေးကတော့ကျွန်တော်တို့ဖုန်းမှာပဲအသုံးပြုလို့ရမှာပေါ့နော် Okay ဒီလောက်ဆိုရင်ကျွန်တော်တို့ရိုးတက်ပုံတွေကနေကတ်တွန်းပုံ animated ပုံတွေကိုအလိုတကူပြောင်းလဲလို့ရမယ့်ဒီလမ်းလေးကိုနားလည်လောက်ပြီးလို့ထင်ပါတယ်အတက်နီးနေတာတင်ကြတာတွေကိုအသစ်တင်တာသိကျင်တယ်ဆိုရင်တော့ကျွန်တော်တို့ရဲ့ channel လေးကို subscribe နေထားပြီးတော့ all ဆိုတာကိုရွေးထားနိုင်ပါတယ်။ဒါမှသာတင်ကြတာအသစ်တင်တာသိရှိနိုင်မှာဖြစ်ပါတယ်။ဒီနေ့ကျွန်တော်မျှဝေထားတဲ့အကြောင်းအလေးနဲ့ပတ်သက်ပြီးတော့တကူနားမနေတာရှိရင်အခုဗီဒီယိုလေးကို comment box မှာမေးသားလို့ရပါတယ်။ဒီနေ့ဗီဒီယိုလေးကအားလုံးအတွက်အကျိုးရှိလိမ့်မယ်လို့မျှော်လင့်ပါတယ်နော်။ဟုတ်ကဲ့ပါဒီနေ့တော့ဗီဒီယိုလေးကတော့ဒီလောက်ပါပဲနော်။နောက်တဲ့ဗီဒီယိုတွေမှာကျွန်တော်တို့ပြန်တွေ့ကြပါမယ်။အားလုံးပဲအဆင်ပြေကြပါစေခင်ဗျာ။